လာဟာကဘာဆွဲငင်အားကြောင့်ကဘာကိုလှည့်ပတ်နေရတာဆိုလို့ရှိရင်အလားတူပဲလာရဲ့ဆွဲငင်အားကြောင့်ကဘာပေါ်မှာရှိတဲ့ရေတွေဟာဒီရေဖြစ်နေရတာဆိုလို့ရှိရင်ဘာဖြစ်လို့အခုထိလာနဲ့ကဘာနဲ့ပူးကတ်မသွားသေးတာလဲဘာဖြစ်လို့လာခုချိန်ထိကဘာပေါ်ပြုတ်ကြမလားသေးတာလဲအလားတူပဲနေရဲ့ဆွဲငင်အားကြောင့်ဂျိုးရှစ်လုံးကလဲပတ်နေတယ်ဆိုလို့ရှိရင်အခုချိန်ထိကဘာအပါဝင်ကျတဲ့ဂျိုးခုနှလုံးကဘာလို့နေထဲကိုဝင်မသွားသေးတာလဲဒီအကြောင်းတွေပြောစရာရှိတယ်အလားတူပဲကဘာဆွဲငင်အားဟာဟိုးကီလိုမီတာ3,840,000လောက်ရှိတဲ့လအပေါ်မှာတော့တက်ရောက်နေသေးတယ်ဆိုလို့ရှိရင်ကဘာနဲ့အနီးမှာကပ်ပြီးတော့ကဘာကိုလှည့်ပတ်နေတဲ့ဥပမာဆိုလို့ရှိရင် Hubble Space Telescope တို့ International Space Station တို့ကီလိုမီတာ4,500ပဲရှိတယ်သူတို့ပုံကဘာကြောင့်မတက်ရောက်ကြတာလဲအဲ့ဒီမှာသွားပြီးတော့အလုပ်လုပ်နေတဲ့ astronauts တွေဘာဖြစ်လို့ gravity မရှိဘဲနဲ့လေထဲမှာ floating ပြန်နေရတာလဲသူတို့ကရောဘာလို့ကဘာပေါ်ပြုတ်မကြရတာလဲဒီပတ်ဒီအကြောင်းတွေကိုဆွေးနွေးမှာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါ The Nerdy Space ပါအဲ့တော့ဒီအကြောင်းတွေပြောဖို့ဆိုလို့ရှိရင်တော့ကျွန်တော်အရင်တော့ Newton ရဲ့နိယာမတွေကိုပြန်ပြီးတော့ခြုံငုံသုံးသပ်ပြီးတော့ပြောရမှာဖြစ်ပါတယ်အရင်တော့ Newton အကြောင်းကိုကျွန်တော်အသေးစိတ်တော့ပြောပြီးသွားပြီ Newton ရဲ့နိယာမတွေလည်းအများကြီးပြောပြီးသွားပြီအဲ့ဒီမှာကျွန်တော်ဘာတွေပြောချင်လဲဆိုတော့ Newton ရဲ့ thought experiment လို့ခေါ်တယ်သူရဲ့ခေါင်းထဲမှာတွေးခဲ့တဲ့တွေးပြီးတော့လုပ်ခဲ့တဲ့ experiment တွေတခုကိုကျွန်တော်ပြောချင်တယ်နာမည်ကြီးတဲ့ Cannonball experiment လို့ခေါ်တယ်ဘာလဲဆိုတော့ဟုတ်တယ် Newton ဒီတစ်ပင်ပေါ်ကပန်းသီးကြွေကြတာကိုအခြေခံပြီးတော့မှ gravity ကိုစင်ကဲစဉ်းစားခဲ့တယ်မှန်တယ်ကမ္ဘာဆွဲရအောင်လို့တစ်ပင်ပေါ်ကပန်းသီးကြီးကြွေကြလာတယ်အဲ့ဒီပန်းသီးကိုပဲ तू ကယူပြီးတော့လက်နဲ့အဝေးကိုပြစ်မယ်ဆိုလို့ရှိရင်လာအောက်ကိုတက်မကြပဲနဲ့ခက်ကွေးကွေးကလေးဖေးကိုပြသွားတယ်အားပြင်းပြင်းနဲ့ပြစ်လို့ရှိရင်ခက်ဝေးကြတယ်အားထပ်ပြင်းလို့ရှိရင်ထပ်ဝေးရောက်တယ်အားအပြင်းဆုံးနဲ့ပြစ်လို့ရှိရင်ဟိုးဝေးဆုံးရောက်တယ်ဒါဆိုလို့ရှိရင်ဒီပြစ်ခဲ့တဲ့ပန်းသီးတွေအကုန်လုံးမှာကြီးလိုက်လို့ရှိရင်ဝေးပြစ်လေဘေးကိုပိုရွေ့လေဒါမှမဟုတ်နောက်ဆုံးတော့ gravity ကြောင့်မလို့အောက်ကိုပြုတ်ကျသွားတာကြီးပဲဟုတ်တယ်နော်အဲ့ဒါဆိုလို့ရှိရင် Newton ကဘယ်လိုတွေးလဲဆိုတော့အဲ့ဒီဖြစ်စဉ်တွေအကုန်လုံးမှာ gravity လို့ခေါ်တဲ့အောက်ကိုဆွဲတဲ့အရှိန်နဲ့နော်ကိုကပန်းသီးကိုပြစ်လိုက်တဲ့အတွက်ကြောင့်မလို့ရှေ့ကိုသွားတဲ့အလျင်နဲ့အဲ့နှစ်ခုရဲ့ဘယ်ဟာပိုများလဲဆိုတဲ့ပုံမှာမူတည်ပြီးတော့မှအဲ့ကျသွားတဲ့မြင်ကွေးလေးပုံစံပြောင်းသွားတယ်ကိုကအရှေ့ကိုအားပြင်းပြင်းနဲ့ပြစ်လေအဲ့မြင်ကွေးလေးအရှေ့ကိုပိုရောက်လေဟလာသူဟာစဝိုင်းပြဲလေပေါ့အဲ့လိုမျိုးပုံစံဖြစ်အမှ Newton ကဘယ်လိုတွေးလိုက်လဲဆိုတော့ဟုတ်ပြီဂိတ်သူ့မှာသာအင်မတန်အားကောင်းတဲ့အမြောက်ကြီးတစ်ခုရှိမယ်เนาะ Cannonball လို့ပြောတယ်ခုကတော့ကျွန်တော်ပန်းသီးနဲ့ဥပမာပြတယ်เนาะတောင်ထိပ်တစ်ခုကနေပြီးတော့အားအယမ်းပြင်းတဲ့ဘောလုံးတစ်လုံးနဲ့ပြစ်လိုက်တဲ့အခါမှာတဲ့เนาะဘာဖြစ်လဲဆိုလို့ရှိရင်အရက်အပြင်းလွန်ပြီးတော့တစ်ချိန်မှာဆိုလို့ရှိရင်အဲ့ဒီကွေးသွားတဲ့အကွေးကလေးကကဘာစုံဝန်းနဲ့တူသွားပြီးတော့တဲ့เนาะအဲ့တော့လုံးဝပြုတ်မကြတော့ဖဲနဲ့ကဘာကိုဒီလိုစဝိုင်းလိုပဲအမြဲတမ်းလဲပတ်နေတာမျိုးဖြစ်မလားဆိုပြီးတော့ Newton ကတွေးခဲ့တယ်ဟုတ်ပြီเนาะပြောချင်တာကျွန်တော်ခုနပြတဲ့ဟာလာပန်းသီးလေးလုံးပြစ်တဲ့ခါမှာအဝေးပြစ်လေအကွေးရပြဲလေဆိုတော့တစ်ချိန်မှာအဲ့ဒီအပြဲသွားတဲ့အပြဲနဲ့ကဘာရဲ့ဟာလာစုံဝင်းရဲ့အကွေးနဲ့ညီမျှသွားတဲ့အချိန်မှာเนาะကျွန်တော်ခုပြောသလိုပဲကဘာမြေပေါ်လုံးဝမကြတော့ဘဲနဲ့အဲ့လိုပတ်နေတဲ့ဖြစ်ပြန်မျိုးဖြစ်နိုင်မလားဆိုပြီး Newton ကတွေးเนาะအဲ့ဒီတွေးရရှောက်တွေးတာလားဟလာဟိုတောင်စီရင်မြတွေးတာလားတကယ်အထိပ္ပယ်ရှိသလားဒီကြောင်းတွေလည်းကျွန်တော်ဆက်ပြီးတော့ပြောမယ်အဲ့ဖြစ်စဉ်ကတကယ်တော့မဖြစ်ခဲ့ဘူးဟုတ်ပြီနော်ဘာလို့ဆို Newton မှာလည်းအဲ့လောက်အားပြင်းတဲ့အမြောက်မရှိဒါပေမဲ့အဲ့ဒီဖြစ်စဉ်ကိုတကယ်လို့သဘောထားပြီးတော့ကျွန်တော်သုံးသပ်ကြည့်အောင်အဲ့ဒါဆိုလို့ချင်းအဲ့ဒီပန်းသီးကဘာပေါ်ကိုမကြတာလားကဘာဆွဲငင်အောင်မခံစားရတာလားဘယ်ဟုတ်မလဲကဘာဆွဲငင်အောင်တော့မခံစားရဘူးဆိုလို့ချင်းပြစ်လိုက်ခရေအတဲ့အတိုင်းပဲသွားမှာလေအဲ့တော့ကဘာကကွေးသွားတယ် तू ကအတဲ့အတိုင်းပဲသွားမှာဆိုကဘာမြေနဲ့တဖြည်းဖြည်းကွာပြီးတော့ဆက်ကြပါလားလဲလွင့်သွားမှာလေဘာဖြစ်လို့ဆိုတော့ကဘာသီးလုံးနေတယ်အဲ့ချိန်ကအားလုံးနားလည်ထားပြီးဒါအားလုံးလက်ခံထားပြီးကဘာသီးလုံးနေအဲ့တီတော့ကဘာရဲ့ swinging အောင်မခံရတာတော့မဟုတ်ဘူးเนาะမခံရဘူးဆိုအဖြောင်တိုင်းသွားမယ်အကွေးပြီးသွားတဲ့အတွက်ကြောင့်မလို့ကဘာ swinging အောင်သူခံရတာတေးချတယ်ဒါပေမဲ့ဘာကြောင့်သူကကဘာမြေပြင်ပေါ်မကျအဲ့တော့ဒီပုံလေးကိုကြည့်လိုက်အဲ့တော့ကဘာကဆွဲလိုက်တဲ့အတွက်ကြောင့်မလို့ဟလာဒီလောက်ပြုတ်ကျလာတယ်တပေပဲဖြစ်တမိုင်ပဲဖြစ်ပေါ့ဗျာအဲ့ဒီအချိန်တွင်းမှာပဲသူ့ကိုပြစ်ခဲ့တဲ့အချိန်ကလည်းများတဲ့အတွက်ကြောင့်မလို့ဟလာဘေးတိုက်သွားတဲ့အချိန်ကလည်းအင်မတန်များတယ်ဘေးတိုက်ကိုဝေးရွေ့သွားတယ်เนาะအဲ့တော့ရွေ့သွားတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့သူသွားတဲ့ခါမှာကွေးလေးဖြစ်သွားတယ်အဲ့ဒီသူဘေးတိုက်သွားခဲ့တဲ့ပမာဏကဘာမြေပြင်ဒီလိုခုံသွားတဲ့ပမာဏနဲ့သွားပြီးညီသွားတဲ့အချိန်မှာဘာဖြစ်လဲဆိုတော့ကဘာမြေပြင်အထက်ကတိုက်လိုက်တဲ့ခါမှာအမြင့်အတူတူပဲဖြစ်သွားတယ်ပြောချင်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့သူဒီကဘာမြေပြင်ပေါ်တော့ရောက်မလာတော့ဘူးမကြတော့ဘူးဒါပေမဲ့သူဒီပြုတ်ကျနေလားလို့ပြောမယ်ဆိုရင်ကျနေတယ်နော်ပြုတ်တာမကြောက်ဆိုအတဲ့တိုင်းသွားမှာလေအတဲ့တိုင်းမသွားပဲကွေးပြီးသွားတဲ့အတွက်ကြောင့်မလို့သူဒီပြုတ်ကျနေတယ်ပြုတ်ကျတာမှာအချိန်တိုင်းမိနစ်တိုင်းစက္ကန့်တိုင်းမှာကဘာကဆွဲတဲ့အတွက်ကြောင့်မလို့ကဘာစီကိုသူပြုတ်ကျနေတယ်
ဒါပေမဲ့ तू ပြုတ်ကျနေစဉ်အတွင်းမှာပဲ तू ဘေးလိုက်ကိုသွားတဲ့ speed ကလည်းအင်မတန်အောင်များတဲ့အတွက်ကြောင့်မလို့ကွေးဖြစ်နေတယ်နော်အဲ့တော့ तू ကတပေပြုတ်ကျလိုက်တယ်ကဘာကလည်းဒီလိုခုံသွားတဲ့အတွက်ကြောင့်မလို့တပေစာနှိမ့်သွားလိုက် तू ကနောက်တပေပြုတ်ကျလိုက်ကဘာလည်းခုံသွားတဲ့အတွက်ကြောင့်နောက်တပေစာနှိမ့်သွားလိုက်အဲ့လိုဖြစ်သွားတဲ့အတွက်ကြောင့်မလို့ तू ဒီဘယ်တော့မှမြင်မြဲတဲ့ပြင်ကိုမထီတော့ခြင်းဖြစ်တယ်ဒီဖြစ်စဉ်ကိုနားလဲဟုတ်ပြီအဲ့တော့ဒီဘက်ခေတ်မှာတွက်ချက်မှုရဆိုလို့ရှိရင်အဲ့ဒီလိုဖြစ်စဉ်ဖြစ်ဖို့အတွက်ပြစ်ရမယ့်အလျင် speed ကဘယ်လောက်များသလဲဆိုလို့ရှိရင် 7.8 km/s တစ်စက္ကန့်ကို9.8 km နော်9.8 km ဆိုတော့အလွယ်ပြောမယ်ဆို8 km နီးတယ်8 km ဆိုတော့9မိုင်နဲ့ညီမျှတယ်အဲ့တော့တစ်စက္ကန့်ကို9မိုင်နှုန်းနဲ့သွားလို့ရှိရင်တဲ့နော်ဘာဖြစ်လို့အဲ့ gravity ကဆွဲတဲ့ဟာနဲ့ဘေးတိုက်ရွေ့တာနဲ့ကဘာခုံးတာနဲ့အားလုံးကကြေပြီးတဲ့ခါမှာဒီလိုစဝိုင်းတိုင်းမှာအမြဲတမ်းလေပတ်နေပြီအဲ့ဒါဒီဘက်ခေတ်ကအတိအကျတွက်ထားတဲ့ကိန်းဂဏန်းဖြစ်တဲ့ 7.8 အဲ့ဒါဆိုရင်အဲ့ဒါရောဟုတ်ပါမလားအဲ့တော့လက်တွေ့မှာကျွန်တော်ပြန်ပြီးတော့စဉ်းစားကြည့်အောင်အဲ့တော့ဒီခေါက်တော့ကျွန်တော်ပန်းသီးကိုထည့်လိုက်ပြီနော်အဲ့တော့ကျွန်တော်တို့လက်ထဲမှာဆိုရင်အမြင်မြန်ဆုံးပြစ်နိုင်တာဆိုလို့ရှိရင်မှာတနက်ရှိတယ် bullet ရှိတယ်နော်အဲ့တော့ဒီကနေ့အထိအမြန်ဆုံး bullet က speed ပြီး 1.2 km/s ပဲရှိတယ်တစ်စက္ကန့် 1.2 km အဲ့တော့ခုနပြောတဲ့ 7.8 ထက်အများကြီးလျော့တယ်ဒါမဲ့ထားလိုက်တော့ကျွန်တော်တို့ကထွင်လိုက်တယ်တနက်အကောင်စားကြီး 1.2 km မကဘူး 7.8 km သွားနိုင်တဲ့တနက်ကြီးကိုထွင်လိုက်တယ်နော်ဘူးလက်ကအဲ့ဒါဆိုရင်ရောပြစ်လိုက်လို့ရှိရင်ခုနနျူတန်ပြောသလိုဖြစ်မလားပြစ်လိုက်ခေါ်မဖြစ်ဘူးမဖြစ်ဖ ೇನೆ ပါဆိုကမ္ဘာမြေပြင်ပေါ်ပဲပြုတ်ကျဘာဖြစ်လို့လဲဆိုလို့ရှိရင်ပြစ်လိုက်တုန်းက 7.8 km/s ပဲခဏနေမဟုတ်တော့ဘူးဘာကြောင့်မဟုတ်တော့လဲဆိုလို့ရှိရင် air resistant လို့ခေါ်တယ်လေထုရဲ့ခုခံမှုကြောင့်မလို့အဲ့ဘူးလက်ရဲ့ speed ကရော့လာတဲ့အတွက်ကြောင့်မလို့ခုနပြောတဲ့ experiment ဒီမှာအောင်မြင်ပြန်နော်အဲ့တော့ခုနပြောတဲ့ experiment တိုင်းအတိအကျဖြစ်ဖို့ဆိုရင်ဘာလို့လဲဆိုရင် air resistant လို့ခေါ်တဲ့လေထုမရှိတဲ့နေရာသွားမှရမယ်အဲ့ဒါဆိုရင်ကျွန်တော်ဘာလုပ်မလဲအပေါ်ထပ်တက်ကြအဲ့တော့ကမ္ဘာလေထုကဘယ်အချိန်မှာကုန်သွားသလဲအဲ့တော့ကမ္ဘာလေထုကဘယ်အချိန်မှာကုန်တယ်လဲဆိုတာကိုကျွန်တော်တို့ကတိကျကိန်းဂဏန်းတစ်ခုနဲ့ပြလို့မရအောင်ကမ္ဘာနာမှာလေထုရှိတယ်ကမ္ဘာ gravity နဲ့ဆွဲထားတဲ့အတွက်ကြောင့်မလို့မြေပြင်နားမှာလေထုကတော့အသိသီးဆုံးပေါ့တောင်ပေါ်ရောက်ဝင်လေထုကပါလာတယ်ဟုတ်လားဟိုလေမြန်နေပါလေဆိုဟုတ်လားလေလုံထားရတယ်ဘာလို့ဆိုအပြင်မှာ pressure နည်းတဲ့အတွက်ကြောင့်မလို့ဒါပေမဲ့ကမ္ဘာလေထုကဘယ်အချိန်မှာကုန်တယ်အမှတ်တစ်ခုတိကျပြောလို့မရဘူးဟုတ်တယ်နော်ဥပမာဆိုကြပါစို့10 unit မှာကုန်တယ်ဆိုရင်9.9 unit ထိကတော့လေထုရှိတယ်10.1 unit မှာလေထုမရှိတော့ဘူးအဲ့လိုမျိုးသွားပြီးတော့အမြင့်သတ်မှတ်လို့မရပေမဲ့ကျွန်တော်တို့ကဘာနဲ့သွားပြီးတော့ပြောလဲဆိုလို့ရှင်ကောင်းကင်မပြတော့တဲ့အမှတ်ဆိုပြီးတော့ internationally ဒါ agree လုပ်ထားတယ်ကောင်းကင်ဒီဘာကြောင့်ပြလဲနေရောင်ခြည်ကလာတဲ့အဖြူအလင်းနှံကလေထုတွေကိုဖြတ်သွားတဲ့အခါမှာလေ molecules တွေကအလင်းတွေကို refraction လို့ခေါ်တယ်ဟဲ့လား prism တစ်ခုထည့်အရောင်ဖြားလို့ဖြားအောင်လုပ်ပေးတဲ့အတွက်ကြောင့်မလို့အပြာရောင်လင်းနှန်းတွေကဘေးကိုဖြားသွားတယ်အနီရောင်လင်းနှန်းတွေကအောက်ကိုရောက်သွားတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကြည့်တဲ့အခါမှာနေကိုအဖြူအနေနဲ့မမြင်ရဘဲနဲ့အနီအနေနဲ့မြင်ရတယ်ကောင်းကင်ကိုအပြာအနေနဲ့မြင်ရတယ်ဒါလေထုသဘောတရားသိတယ်ဒါပေမဲ့အပေါ်ရောက်သွားပြီးတော့ internationally သတ်မှတ်ထားတဲ့ကီလိုမီတာ100ဆိုတဲ့နေရာရောက်သွားတဲ့အချိန်မှာเนาะကောင်းကင်ကစပြီးမပြတော့ဘူးเนาะအသက်လည်းရှူဖို့မရတော့ဘူးဘာဖြစ်လို့ဆိုလေထုအင်မတန်ပါသွားတယ်မရှိတာတော့မဟုတ်ဘူးအင်မတန်ပါသွားတယ်အဲ့ဒီကီလိုမီတာ100ရှိတဲ့စဝန်းကိုဘာခေါ်လဲဆိုလို့ရှင် Kármán line လို့ခေါ်တယ်เนาะအဲ့တော့ Kármán line ဆိုတာဘာလဲဆိုရင်အဲ့ဒီ internationally သတ်မှတ်ထားတဲ့ space က boundary ပြောချင်တာကီလိုမီတာ100ကျော်ပြီဆိုရင်ဒါ space ထဲရောက်ပြီဆိုပြီးတော့ဒါဟို internationally သဘောတူထားတဲ့သတ်မှတ်ချက်ပေါ့လေမရှိဘူးလားဆိုရှိတော့ရှိသေးတယ်ဒါပေမဲ့အင်မတန်ပါသွားတယ်ဘယ်လောက်ပါသွားလဲကောင်းကင်ဒီမပြတော့လောက်ပါသွားတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အားလုံးသိတယ် International Space Station เนาะကမ္ဘာမြေမျက်နှာပြင်ရဲ့ကီလိုမီတာ400မှာရှိတယ်ခုန Kármán line ထက်နောက်ထပ်4 စားမြင့်တဲ့နေရာမှာ International Space Station ကိုထားတယ်အဲ့ဒါဆိုအဲ့ဒီ International Space Station ကလေထုရဲ့ခုခံမှုကိုမရှိသလောက်နေပါနေတယ်ဘာလို့ဆို Kármán line ကိုတော်တော်ကျော်သွားပြီเนาะမရှိတာတော့မဟုတ်ဒါပေမဲ့မရှိသလောက်နေတယ်အဲ့ဒါဆိုလို့ရှိရင်သူ့ရဲ့ speed က constant ဖြစ်တယ်ဘာလို့ဆို Newton first law မှတ်မိတယ်မလားသူ့ကိုဘယ်ရာမှမနှောက်ယှက်ဘူးဆိုလို့ရှိရင်เนาะတူညီတော့အလျင်နဲ့ပဲတေတပန်သက်ဆုံးစကြဝဠာဆုံးနေတီသွားတယ်လို့ပြောတော့ international space ရဘာစီမှမလို့ပဲနဲ့ရှေ့ကိုသွားနေတယ်သူသွားနေတဲ့ speed ကလည်းအရန်ကိုများတယ်ဘယ်လောက်တော့များလဲဆိုလို့ရှိရင်တစ်စက္ကန့်ကို 7.66 km တစ်စက္ကန့်တွင်းမှာเนาะ9.6 km သွားတယ်အဲ့ဒီလိုသွားနေတဲ့အတွက်ကြောင့်မလို့အဲ့ International Space Station ဒီကမ္ဘာမြေမျက်နှာပြင်ကိုမကြဖ ೇನೆ ကမ္ဘာကိုတပတ်ပြီးတပတ်လဲနေတာဖြစ်တယ်အဲ့ဒါကြောင့်မပြုံးမကြတာအဲ့ဆိုခုနကျွန်တော်ပြောတော့ 7.8 km ပြောတယ် International Space Station ကကျတော့ 7.68 ဆိုနည်းနည်းလျော့သွားတယ်ဘာဖြစ်တာလဲလို့မေးစရာရှိတယ်เนาะအဲ့တော့ကျွန်တော်တို့ကမ္ဘာမြေပြင်ပေါ်မှာရှိတဲ့ dress ဆွဲအားနဲ့2 km 400လောက်အပေါ်မှာရောက်နေချိန်မှာဒီ dress ဆွဲအားနဲ့မတူတော့ဘူးဟုတ်လားတော့ဘာလို့ dress ဆွဲအားဝေးရင်လျော့လာတဲ့အတွက်ကြောင့်မလို့သူဒီခုန9.8နဲ့သွားစရာမလိုပဲနဲ့9.66နဲ့သွားယုံနေတယ်သူ့ရဲ့အမြင့်ကိုသူထိန်းထားနိုင်တယ်အဲ့ဒါကြောင့်မလို့သူဒီကမ္ဘာမြေမျက်နှာပြင်ဘယ်တော့မှမထိဖဲဖြစ်တာဟုတ်ပြီနော်ဒါဆိုရင်အဲ့ International Space Station ဒီ gravity ကိုခံစားနေရလားမခံစားနေရဘူးလား
နော်အဲ့တော့ gravity ဒီဘယ်အထိရှိတာလဲကမ္ဘာအတွက်ဆွဲအားဒီဘယ်နှမိုင်ထိရှိတာလဲမိုင်ဘယ်နေရာထိရှိတာလဲနော်ဒါဒီမေးခွန်းကိုစဉ်းစားစရာဖြစ်လာပြီအဲ့တော့ကျွန်တော်ရှေ့အပတ်တုန်းကဟာလာ Newton's gravitation နဲ့ပတ်သက်လို့ကျွန်တော်အသေးစိတ်ပြောခဲ့ဘူးလေနော်အဲ့တော့ everybody attracts every other body in the universe စัจ java လာထဲမှာလာ drag ထုရှိတဲ့ဝတ္ထုတိုင်းဆွဲနေတယ်တဲ့နော်ဆွဲနေတာမှာဘာဖြစ်လဲဆိုတော့အဲ့ဒီဆွဲအားဒီဘာဖြစ်လဲအဲ့ဒီဝတ္ထုနှစ်ခုရဲ့ mass drag ထုမြောက်လက်နဲ့ဓာတ်ရိုက်ချိုးတူတယ်အဲ့နှစ်ခုရဲ့အကွာအဝေးရဲ့နှစ်ထပ်နဲ့ပြောင်းမြန်ချိုးတူအဲ့တော့ကျွန်တော်အဲ့လိုပြောခဲ့တယ်အဲ့တော့ပြောချင်တာပါဆိုဝတ္ထုနှစ်ခုကဝေးသွားရင်ဆွဲအားပြော့သွားတယ်ဆယ်ဆဝေးအစတရာဆွဲအားပြော့တယ်အစတစ်ထောင်ဝေးအစတစ်တန်းဆွဲအားပြော့တယ်ဟုတ်တယ်တော့နှစ်ထပ်ကိန်းဆိုတော့အဲ့ဆိုဘယ်တော့0ရအောင်လဲဘယ်တော့မှမရောက်ဘူးဘယ်တော့မှမရောက်ဘူးကမ္ဘာဆွဲအားဒီနေအထိလည်းရှိလားဆိုရှိတယ်တခြားကျဲပေါ်မှာလည်းရှိလားဆိုရှိတယ်ဒါပေမဲ့အင်မတန်နေသွားတာပဲရှိတယ်တခြား galaxy ပေါ်ကမ္ဘာဆွဲလားဆွဲအားရှိတယ်ဒါပေမဲ့ဒါ3ညနောက်မှာတသမနောက်မှာ3ညကြီးပဲဟိုရာထောင်လုံးမှာတက်အဲ့လောက်ပဲရှိမယ်ဒါပေမဲ့ဘယ်တော့မှ0မရောက်ဘူးအဲ့ဒါကြောင့် International Space Station ပဲဖြစ်ဖြစ် space ထဲမှာပဲဖြစ်ဖြစ်အကုန်လုံးမှာကမ္ဘာရဲ့ gravity တက်ရောက်မှုရှိတယ်အဲ့ဒါဆိုလို့ရှိရင်အဲ့ဒီ International Space Station ပေါ်မှာရှိအလုပ်လုပ်နေတဲ့သူတွေဟာလာမျောနေတယ်နော်မျောနေဗီဒီယိုတွေဘာတွေမြင်ဘူးတယ်ဟာလာနောက်ကျွန်တော်ပြောတဲ့ Hubble Space Telescope ဆိုတာကီလိုမီတာ900မှာထားတယ်နော်အဲ့မှာသွားပြီးတော့ပြင်နေဟို astronauts တွေပေါ့နော်သူတို့ဆိုလည်းပြင်နေတယ်မျောနေတယ်ဟာလာဗီဒီယိုတွေမြင်ဘူးတယ်လေပြုံးမကြောက်အဲ့ဒါဆိုဘာဖြစ်တာလဲပြောစရာဖြစ်လာပြီလေဟုတ်တော့ဟုတ်ရဲ့လားဟို gravity ရှိတယ်လေပြောသေးတယ်ဟဲ့လားအမှဆိုလို့ရှိရင်ဟိုသူတို့တွေဆိုရေတောင်တောက်လို့မရဘူးဘယ်လိုလဲ plastic အိတ်နဲ့ထားပြီးပိုက်ထိုးပြီးတော့ညှစ်ပြီးမှတောက်လို့ရတယ်ဘာဖြစ်လို့ gravity မရှိဘူးရေတွေကောမှဒီလိုပြန့်အဲ့ဒါဆိုရင် gravity မရှိဘူးရှိတယ်ဆိုတာဘာပြောတာလဲ gravity မရှိတာတေချာလို့လားမရှိတာမဖြစ်နိုင်ဘူး gravity တာမရှိရင်ခုနပြောသလိုပဲ International Space Station ကဘာကိုပတ်နေမှာမဟုတ်တော့ဘူးဘာဖြစ်လို့ဆိုတက်တန်းကြီးပဲသွားနေမှာလी Newton first law အရ gravity ကဒါပြန်ဆွဲနေလို့เนาะဘာဖြစ်လဲဆိုလို့ရှိရင်အောက်ကိုမကျမင်းနဲ့တပတ်ပြီးတပတ်ပတ်နေတာအဲ့ဒီ International Space Station ကဘာကိုမိနစ်90 93မိနစ်တိုင်းတပတ်နှုန်းနဲ့ပတ်နေအဲ့လောက်ထိမြန်တယ်နော်အဲ့လောက်မြန်မှလည်းဘာဖြစ်လဲဆိုတော့ဟိုကဘာဆွဲလို့အောက်ကျသွားတဲ့ဟာနဲ့သူဘေးတိုက်ကျွေးတာနဲ့ကြေနေပြီးတော့ဟာလာမြေမျက်နှာပြင်ကနေအမြင့်တစ်ခုအမြဲတမ်းထိန်းထားနေတာဖြစ်တယ်ဒီလိုသွားတာနော်ဒါဆိုဒီပုံကတော့ကျွန်တော်အလှပြထားတဲ့ပုံပေါ့နော်ကြည်ကောင်းလို့အဲ့တော့တကယ်ဟာလာဟိုအတိအကျ animation play ရရင်ဒီလိုပုံဖြစ်မယ်ဘာလို့ဆိုတော့ကဘာဒီဟာ24နာရီကိုတပတ်လဲတဲ့ International Space Station ကမိနစ်90နေတပတ်လဲတယ်ဆို International Space Station ကဘာကိုပတ်တဲ့နှုန်းဒီကဘာလဲတာတဲ့အင်မတန်မြန်တယ်အဲ့ဒါကြောင့်အဲ့ဒီ ISS မှာရှိတဲ့ astronauts တွေဒီတနေ့ကိုဟာလာနေထွက်နေဝင်ကို15ခါလောက်မြင်ရတယ်နော်ဒါကတော့တစ်ခုပေါ့ဘုဟုတုတဟုတ်ပြီအဲ့ဒီ astronauts တွေဟာလာ space station ထဲမှာနေတဲ့ချိန်မှာဘာလို့ weightless ဖြစ်နေလဲ weight မရှိလဲ floating ဖြစ်နေလဲရေတွေဆိုလို့ရှိရင်လည်းအကုန်လုံးပြန့်ကျဲနေဘာကြောင့်ဖြစ်နေလဲသူတို့ဒီကဘာကိုကြမနေဘူးလားဆိုပြီးကြနေတယ်အဲ့ဒါဆိုရင်ဘာလို့အဲ့လိုမျိုး floating ဖြစ်နေလဲဒါမေးစရာရှိလာပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော် free fall ဆိုတဲ့ concept ကိုနားလည်မှာရနော် free fall ဆိုတာဘာလဲဆိုတော့တဲ့နော်အဲ့တော့ Einstein ရဲ့သူ general relativity ဘာလဲပြောတယ်ဘာလဲဆိုရင် reference frame တစ်ခုမရှိရင်တဲ့လူတစ်ယောက်ကရွေ့နေလားရက်တည်နေလားလည်းမသိဘူးတဲ့ accelerating လို့ခေါ်တဲ့အရှိန်မြင့်နေလားအရှိန်ကျနေလားဘာတစ်ခုမှသူမသိနိုင်ဘူးတဲ့နော်အဲ့ရုပ်တည်ကြီးကျွန်တော်နားလေအခက်တယ်နော်ဥပမာဆိုကြကျွန်တော်တိုက်ပေါ်ခုံချလိုက်ဆိုရင်ကြာမှန်းသိတယ်နော်ဘာကြောင့်သိလဲဆိုလို့ရှင်ပြောစရာလေတွေကလည်းကိုယ်လာတိုက်တယ်ဟာလာအေးကနေဖြစ်သွားတယ်ဟာလာကုပတ်ဝင်းကျဲကြီးလိုက်မှာပစည်းတွေကုံလာပေါ်တက်သွားတယ်ဆိုတော့ကိုကအောက်ရောက်တယ်ဒီလိုမျိုးနှိုင်းရှင်စရာတွေရှိအဲ့ဒီ astronauts တွေကတကယ်တော့ကဘာပေါ်ကြာမနေတာမဟုတ်ဘူးစက္ကန့်တိုင်းမှာကြာနေဘာဖြစ်လို့ဆို International Space Station နဲ့အတူတူပဲဘာဖြစ်လို့ဆိုစက္ကန့်တိုင်းမှာကြာဒါပေမဲ့ကျွန်တော်ခုနပြောသလိုပဲ ISS ကဘေးတိုက်ကိုဘယ်လောက်သွားနေလဲတစ်စက္ကန့်ကို9.66 ကီလိုမီတာအင်မတန်ကိုအရှိန်အလျင်များတဲ့နှုန်းနဲ့သွားနေတယ်အဲ့တော့အဲ့မှာအလုပ်လုပ်နေတဲ့လူတွေဟလာအဲ့ဒီအပြင်ထွက်ပြီးအလုပ်လုပ်နေတဲ့လူတွေအကုန်လုံးကလည်းအဲ့ဒီ speed နဲ့ပဲကဘာကိုပတ်နေတာဖြစ်တယ်အဲ့ဒါကြောင့်မလို့သူတို့ကချိန်တိုင်းပြုတ်ကျနေတယ်ဆိုပေမဲ့သူတို့ကျတဲ့နှုန်းနဲ့ဘေးတိုက်ရွေးတဲ့နှုန်းတွေကတူနေတယ်အားကြောင့်ကဘာမြေပြင်တွေနဲ့ကပ်မလာဟုတ်ပြီနော်နောက်သူတို့လည်းပြုတ်ကျနေမှလည်းမသိဘူးဘာလို့ဆိုအရာအကုန်လုံးကလေထဲမှာလွင့်မျောပြီးတော့ဒီလိုပဲဖြစ်နေဒါကိုလက်မခံဘူးဆိုရင်ကျွန်တော်ဥပမာနှစ်ခုပေးလို့ရတယ်အဲ့တော့ဥပမာနှစ်ခုကဘာလဲဆိုတော့တစ်ခုကတော့ sky diving အဲ့တော့ sky diving ကျွန်တော်ကိုယ်တိုင်တစ်ခါမှမလုပ်ဘူးဒါပေမဲ့ sky diving လုပ်ပြီးတဲ့လူတွေအကုန်လုံးမေးကြည့်လို့ရတယ်လေရင်ပေါ်ကနေခုံချလိုက်ခြင်းမှာဘာဖြစ်လဲဆိုတော့သူတို့ကအလုံးဝ weightless ဖြစ်သွားတယ်လုံးဝအဲ့လို float ဖြစ်သွားတယ်ဆိုတဲ့ခံစားချက်ရတယ်သူတို့ကိုယ်သူတို့ပြုတ်ကျနေမှမသိဘူးခဏနေမှသာလေတွေမျက်နှာပေါ်တိုက်လာတာကိုသတိရပြီးတော့ဒါကျနေတယ်ဆိုတာကိုသိတယ်ဒီထက်ပိုပြီးဥပမာပေးရရင်တော့ကျွန်တော်ပြတဲ့ဒီပုံလေးကိုကြည့်လိုက်အဲ့ဒါ 0G flight လို့ခေါ်တယ်เนาะ Stephen Hawking တစ်ခေါက်စီးဘူးတယ်เนาะအဲ့တော့ဟိုခင်ဗျားတို့လည်းစိတ်ဝင်စားရင်သွားပြီးတော့ book လုပ်ပြီးတော့စီးလို့ရတယ်ဒါပေမဲ့ဈေးနှုန်းတော့ပြထားတယ်เนาะအဲ့တော့တစ်ခါစီးဖို့ဘာလဲဆိုယူရို9500လောက်ကုန်တယ်တကယ်ကိုတစ်ထေးတွေမှာသွားနိုင်တယ်เนาะအဲ့တော့အဲ့ 0G flight ဆိုတာဘာလဲဆိုလို့ရှိရင်ねလေရင်ပြန်ကြီးကို तू က
pilot 3ယောက်ကထိန်းပြီးတော့သွားတာเนาะကျွန်တော်ပြတဲ့ဒီပုံလေးကိုကြည့်လိုက်လို့ရှင်သိအဲ့တော့အမြင့်တစ်ခုခုကြောင့်အမြင့်ပေတစ်ခုရအောင်သွားတယ်သွားပြီးတဲ့ခါမှာဒုံကနေနဲ့ဟာလာ40-50ဒီဂရီလောက်အပေါ်ထောင်ပြီးတော့လေရင်တက်ပလိုက်တယ်အမှ speed ကိုအသေးမြင့်ပြီးတက်လိုက်အပေါ်ထိတ်နေလိုက်ရောက်တော့ engine ကိုဆက်ကိုရပ်ပလိုက် engine လည်းရပ်လိုက်တော့လေရင်ကဒီလိုမျိုးထိုးပြီးတော့သူ့ free fall နဲ့ကြာတယ်အဲ့လို free fall နဲ့ကြာလိုက်တဲ့အချိန်မှာလေရင်ထဲမှာရှိတဲ့လူတွေအကုန်လုံးကသူတို့ကြာနေမှမသိတော့ဘူးချက်ချင်းအကုန်လုံးကလေထဲမှာမြောက်တက်လာပြီးတော့ free fall ဖြစ်တယ် space ထဲကိုရောက်သွားတယ်လို့ပုံစံဖြစ်တယ်။နောက်ခုန sky diving နဲ့သဘောတရားသွားဆင်နော်ဒါမဲ့ဘာဖြစ်လဲဆိုအဲ့ဒီ free fall experience ကဘယ်လောက်ပဲကြာလဲဆို22စက္ကန့်ပဲကြာတယ်ပြီးလဲပြီးတော့ဘာဖြစ်လဲ engine ကိုပြန်ပြီးတော့တင်ရတယ်ဘာလို့ဆိုတော့လေရင်ကိုဒီလိုပြန်လောက်ရတယ်မဟုတ်တော့အလုံးသွားပြီနော်မရဘူးဆိုတော့ဒီသဘောတရားကဘာလဲဆိုရင်လူတွေဟာ free fall ဖြစ်နေလို့ရှင်ခံစားလို့မရဘူးမသိဘူးနော်အဲ့တော့အဲ့ astronauts တွေအကုန်လုံးဒီလေ free fall ဖြစ်နေတယ်အဲ့ဒီထဲမှာဗါတဲ့ရေတွေဟာလာတခြားပစ္စည်းကိရိယာတွေအကုန်လုံး free fall ဖြစ်နေတယ်ဒါကူတို့မသိတာဖြစ်တယ်နော်ဒီထီရအဲ့တော့အဲ့ဒီ ISS ဒီကမ္ဘာမြေပြင်ကနေကီလိုမီတာ400မြင်တယ်အဲ့တော့ဒီပုံကတော့အချိုးနဲ့ဆွဲထားတာမဟုတ်ဘူးเนาะအဲ့တော့အချိုးအစားနဲ့ဆွဲမယ်ဆိုလို့ရှိရင်တော့ကျွန်တော်ပြောပြမယ်အဲ့တော့ကမ္ဘာအချင်းကကီလိုမီတာပေါင်း12956เนาะအဲ့တော့အချင်းဝက်ဆိုလို့ရှိရင်အဲ့ဒါကီလိုမီတာပေါင်း6388ပေါ့เนาะအဲ့တော့ ISS ကအမြင့်ကကီလိုမီတာ400ပဲအဲ့တော့ဒီပုံလေးဒီလိုလေးပြောင်းလိုက်တော့မှဒါနည်းနည်းပို့ပြီးတော့သဘာဝကျတယ်အဲ့တော့ကျွန်တော်တို့ပြောတယ်ဟလာ space ဆိုတဲ့boundary လို့သတ်မှတ်တဲ့ command line ဆိုတာလေဘာလဲဆိုရင်ကီလိုမီတာ100ဆိုတာကမ္ဘာမြေမြင့်တဲ့ပြင်အင်မတန်ကတ်တယ်ဒီလိုအချိုးကျဆွဲမယ်ဆိုလို့ရှိရင်တကယ်တော့ဘယ်လိုလဲဆိုရင်အချို့ကဘယ်လိုတောင်ပြောကြလဲဆိုရင်ကဘာကြီးတစ်ခုလုံးကပန်းသီးဆိုလို့ရှိရင်เนาะကဘာလေတူကဘယ်လောက်တောင်ပါလဲဆိုလို့ရှိရင်ပန်းသီးခွန်လောက်ပဲရှိတယ်เนาะအခုပြောနေတဲ့ ISS to Hubble Space Telescope ဆိုတော့လေပန်းသီးပေါ်မှာရှောက်သွားနေတဲ့ဘိုးကောင်လေးအမြင့်လောက်ပဲရှိတယ်เนาะအဝေးတွေမဟုတ်ဘူးဒါလေးကတော့ဒါဘ ഹു တုတာပေါ့ဒါအချိုးတွေအစားတွေမြင်အောင်လို့အဲ့တော့ ISS ပြီးလို့ရှိရင်ကျွန်တော်ပထမမေးခွန်းဖြစ်တယ်လအောင်သွားမယ်အဲ့တော့လကရောကဘာနဲ့ဆိုလို့ရှိရင်ဘယ်လောက်ဝေးလဲဆိုလို့ရှိရင်ကီလိုမီတာပေါင်း3,84,400အဲ့လောက်ဝေးတယ်အဝေးကြီးပဲအခုနားနဲ့ဘာမှမဆိုင်တော့ဘူးအဲ့တော့ပုံလေးကိုဆက်ကြည့်လိုက်နော်အဲ့တော့ကဘာနဲ့လာနဲ့အဲ့လောက်ထိဝေးတယ်ဒါကျွန်တော်အချိုးစားကြဆွဲထားတာအရွယ်စားနဲ့ရောအကွာဝေးနဲ့အချိုးစားကြလိုက်တာအဲ့တော့ဘာမှကြည့်လို့မကောင်းတော့ဘူးအကုန်သေးသေးလေးတွေဖြစ်နေနော်အဲ့တော့ပုံနေနဲ့ပြန်လိုက်မယ်ဒီလိုပုံလေးဒါကျွန်တော်တို့ခဏမြင်နေကြပုံနော်ဒါအချိုးစားမကြဘူးနော်အလွယ်ဆွဲထားတာဟုတ်ပြီအဲ့တော့လာအောင်ကဘာစီကိုကြာတာပေါ့အဲ့တော့အချိန်တိုင်း midnight စက္ကန့်တိုင်းကဘာစီကိုစက်တိုက်ကြာနေတယ်ဒါပေမဲ့သူကဘာစီကိုကြာတဲ့နှုံနဲ့သူဘေးတိုက်ရွေးတဲ့နှုံနဲ့လာ match ဖြစ်နေတယ် match ဖြစ်နေတဲ့အတွက်ကြောင့်မလို့ तू ကနည်းနည်းကြာလိုက်တိုင်း तू ကဘေးတိုက်ရွေ့သွားတဲ့အတွက်ကြောင့်မလို့ကဘာမျက်နှာပြင်ကခုံသွားတာနဲ့ကျုံလိုက်တိုင်းအဲ့လိုဖြစ်နေလို့ကဘာမြင်မျက်နှာပြင်နဲ့လာနေကြအကွာဝေးရတော့အမြဲတမ်းဂိမ်းသေးလိုမျိုးဖြစ်နေတယ်အဲ့ဒါကြောင့်မလို့ဒါကဘာမြင်မျက်နှာပြင်အခုထိလာပြီးတော့မရိုက်သေးတာဖြစ်တယ်ဟုတ်ပြီနော်ဒါကသဘောတရားအကုန်တူပဲเนาะဒီပုံလေးကိုကျွန်တော်ဆွဲပြထားတာဒီသဘောတရားเนาะအဲ့မှာကြုံတော့တစ်ခေါက်တည်းပြောပြလိုက်အောင်မယ်เนาะအဲ့တော့အဲ့ဒီလာဘယ်နှုံးနဲ့လဲနေလဲเนาะအဲ့သူလဲနေတဲ့နှုံးကဘယ်လောက်ရှိလဲဆိုလို့ရှိရင်တစ်စက္ကန့်ကိုကီလိုမီတာပေါင်း1.32ကီလိုမီတာဟမ်အဲ့ခုနပြောတော့အောက်မှာဆိုလို့ရှိရင်9.8ကီလိုမီတာ/စက္ကန့်အမြန်เนาะ ISS ဆိုလို့ရှိရင်လည်းတစ်စက္ကန့်ကို9.66ကီလိုမီတာအခုလာကြတော့ဘာလို့တစ်စက္ကန့်ကို1.32เนาะအရန်နှေးသွားတာလေဆိုလို့ရှိရင်ကျွန်တော်ခုနပြောသလိုပဲအမြင့်ကြီးအကွာဝေးဝေးကြီးပဲเนาะကျွန်တော် scale နဲ့ဆွဲချလိုက်တဲ့အခါမှာအဲ့တော့ပြောချင်တာပါလဲဆိုတော့အဲ့လမှာ earthquake gravity ကအင်မတန်နည်းသွားပြီအဲ့ဒါကြောင့်မလို့အဲ့လောက်မြင်မြန်သွားစရာမလိုအဲ့လောက် speed နဲ့ဘာဖြစ်လဲဆိုတော့ तू ကမြင်မြန်တဲ့မျိုးလာမကြိုက်အောင်ထိန်းသွားလို့ရတယ်ဟုတ်ပြီเนาะနောက်ကြုံလုံးပြောပြလိုက်ရမယ်အဲ့ဒီမှာလဲနေတဲ့ဟာလေးသိချကြည့်လိုက်เนาะလကကဘာကိုလဲတယ်သူ့ဝင်ရိုးမှာလဲသူ့လဲတယ်အဲ့နှုံးတစ်ခုကလည်းတူနေတယ်တူနေတဲ့အတွက်ကြောင့်မလို့လာဒီကဘာကိုမျက်နှာပြင်တစ်ဖက်ပဲအမြဲတမ်းပြကျွန်တော်တို့ကြည့်လိုက်တယ်လာရဲ့မျက်နှာပြင်တစ်ဖက်ကိုပဲအမြဲတမ်းမြင်နေရအဲ့ဒါကြောင့်เนาะအဲ့တော့သူကလှည့်ပြီးတော့မျက်နှာပြင်တစ်ဖက်ကိုပဲကဘာကိုပြလို့ဒါတော့ကျွန်တော်အရင်တော့အပိုင်းမှာလည်းအသေးစိတ်ပြောပြီးသွားပြီဟုတ်ပြီအဲ့တော့ကျွန်တော်ခု speed တွေအများကြီးပြောခဲ့ဟုတ်နော်ကဘာမြင်မျက်နှာပြင်ကိုလာပြီးတော့မထိဖို့အတွက်အရာဝတ္ထုတစ်ခုကဘေးတိုက်ကိုရွေးရမယ် speed ကဘာလဲဆိုရင်ကဘာနဲ့ဘလောက်ဝေးလဲနီးလဲဆိုတဲ့ပုံမှာမှုတည်တယ်ပြောချင်တာကဘာမြင်မျက်နှာပြင်မှာဆို7.8 km/s တစ်စက္ကန့်7.8သွားဒါပေမဲ့သွားနိုင်လည်းမရဘူးဘာဖြစ်လို့ဆိုလေထုခုခံမှုရှိတဲ့အတွက်ကြောင့်မရှင်ရော့သွားတယ်ဟုတ်ပြီနော်အဲ့တော့ ISS လိုမျိုးကီလိုမီတာ400လောက်ရှိတဲ့နေရာဆိုလို့ရှင်ဘာဖြစ်လဲဆိုတော့ကိစ္စမရှိဘူး7.66 km အဲ့တော့7.8တောင်သွားစရာမလိုဘူးเนาะ7.66 km/s နဲ့သွားရုံနေကဘာပေါ်ဘယ်တော့မှပြုံးမကြတော့ဒါအလွယ်ပြောတာเนาะအမှန်တိုင်းပြောလို့ရှင် ISS ကလည်းတကယ်တော့အမှလေကလုံးဝမရှိဆိုပဲပါလေးရှိတယ်အဲ့ဒါကြောင့်လေတုခုခံမှုကြောင့်သူတို့အရှိန်လေးအလျင်လေးနည်းမဆူစလောက်လေးရော့တယ်เนาะအဲ့တော့ကျွန်တော်တေချာတော့မမှတ်မိတော့လို့6လတစ်ခါလားပါလားမသိဘူးနည်းနည်း boost လုပ်ပေးရတယ်เนาะဒီကနေပေါ်ကတဲဝါးတဲ့လောင်စာယူပြီးနည်းနည်း boost လုပ်ပေးရဒါပေမဲ့မဆူစလောက်လေးထားပါရေးမကြည့်
ကျွန်တော်ကလာနဲ့ပတ်သက်ပြီးတော့ပြောတဲ့ခါမှာကျတော့ဘာဖြစ်လဲလာသည်ဘာဖြစ်လဲဘေးတိုက် 1.02 km/s ပဲရွေးစရာလိုတယ်ကဘာမြေမျက်နှာပြင်ပေါ်ပြုတ်မကျဖို့အတွက်တော့အဲနဲသွားတယ်ဘာလို့လဲဆိုတော့ဝေးသွားတယ်ဆိုတော့ gravity နဲသွားတယ်ဟုတ်ပြီအဲ့တော့အဲ့ဒါကိုတွက်တဲ့ equation ရှိလားအဲ့တော့ရှိတယ်အဲ့ဒီ equation ကလည်းဘာဆို Newton နဲ့ formula တွေကနေပဲ single တွက်လာတဲ့ equation အဲ့တော့အဲ့ဒီ equation ကဘာကိုရှာတာလဲဆိုလို့ရှိရင် orbital velocity လို့ခေါ်တဲ့ဟာကိုရှာတာ orbital velocity ဆိုတာဘာလဲကျွန်တော်ခုနပြောသလိုပဲကမ္ဘာမြေမြင့်တဲ့ပြင်ကိုလာပြီးတော့မထိဖို့အတွက်ဘေးတိုက်ရွေးရမယ် speed orbital velocity အဲ့ဒီ orbital velocity ကိုရှာတဲ့ equation ကဘာလဲဆိုလို့ရှိရင်เนาะ square root of gm divided by r ဘာတွေပြောနေတာလဲ g ဆိုတာဘာလဲ m ဆိုတာဘာလဲ r ဆိုတာဘာလဲ g နဲ့ပတ်သက်လို့ကျွန်တော်ဟိုအပိုင်းလေး gravity တော့အသေးစိတ်ပြောခဲ့ပြီ Newton gravitational constant လို့ခေါ်တယ်เนาะအဲ့တော့သူ့ရဲ့တန်ဖိုးကတော့ဘာလဲဆိုလို့ရှိရင် 6.67 into 10 to the power minus 11 Newton meter square per kilogram square เนาะအဲ့တော့10 to the power minus 11ဆိုတော့တသမနောက်မှာ3ညကြီးပဲဆက်တလုံးလောက်လာတာအဲ့တော့ gravity ဒီ emitter အားပြော့တယ်ဆိုတော့အဲ့တော့ပြောခဲ့တယ်เนาะအသေးစိတ်ကတော့မပြောတော့ဘူးဒါပေမဲ့အဲ့ဒီ constant นี่ဘာဖြစ်လဲဆိုရင်အမြဲတမ်းမှန်တယ်စัจ java လာတစ်ခုလုံးအတွက်မှန်တယ်เนาะဘေးကဘာအတွက်ကိုနေအတွက်ကိုအရာရာ drawing အတွက်မှန်တယ်ဘာလို့ဆို Newton gravitational law ဒီ universal law ဟုတ်ပြီเนาะအဲ့ဒီ m ဆိုတာဘာလဲဆိုလို့ရှိရင်အဲ့ဒါကဘာရဲ့အလေးချိန်ကိုပြောတာအဲ့တော့ကဘာရဲ့အလေးချိန်ဘယ်လိုတိုင်းလဲဆိုတာကျွန်တော်နောက်မှပြောပြမယ်ကဘာမှာအလေးချိန်ရှိတယ်အဲ့ကဘာရဲ့ mass ကဘယ်လောက်လဲဆိုလို့ရှိရင် 5.972 into 10 to the power 24 kilogram เนาะအဲ့တော့ရှေ့က 5.972 ခဏမေးလိုက်10 to the power 24ဆိုတာဘာလဲ3ညကြီးပဲ24လုံးเนาะအဲ့တော့ခုနပြောတဲ့ကိန်းကဏ္ဍနောက်မှာ3ညကြီးပဲ24လုံးထဲ kilogram အဲ့ဒါကဘာရဲ့ mass အရင်ကြီးတယ်ဟုတ်ပြီเนาะပိုင်းကြီးက r ပိုင်းကြီးက r ဆိုတာဘာပြောတာလဲဆိုရင်အကွာဝေးအဲ့တော့အကွာဝေးဆိုတာဘာလဲဆိုတော့ကဘာနဲ့ ISS ကြားအကွာဝေးကဘာနဲ့လကြားအကွာဝေးကဘာနဲ့ astronauts ကြားအကွာဝေးဟုတ်တယ်မကျွန်တော်ခုနပြောသလိုပဲအကွာဝေးများရင်များတယ်လို့ဆိုရင်ပျော့သွားတယ်လို့ပြောတာဟုတ်ပြီအဲ့တော့အဲ့ဒီ R ကိုတွက်တဲ့ခါမှာเนาะတခုသတိထားမှာဘာလဲဆိုကဘာမြေမျက်နှာပြင်ကနေစပြီးကြည့်တာမဟုတ်ပြီเนาะဘာလဲဆိုရင်အရာဝတ္ထုတိုင်းကဆွဲတယ်လို့ပြောတဲ့အတွက်ကြောင့်မလို့ဟလာကိုကဘာမှာရှိတဲ့မြေမှုန်တိုင်းကဆွဲတယ်เนาะမြေမုံတိုင်းရဆွဲတယ်ဆိုတော့ average ချလိုက်လို့ရှိရင်ဖြန်းပြချလိုက်လို့ရှိရင်ဘယ်လိုသတ်မှတ်လို့ရလဲဆိုတော့ကဘာရဲ့အလေကောင်တက်တက်ရဆွဲတယ်လို့သတ်မှတ်လို့ရတယ်เนาะအဲ့ဒါဆိုအဲ့အလေကောင်တက်တက်နဲ့ကဘာမျက်နှာပြင်ကြားအကွာဝေးသည်ကဘာရဲ့ radius လို့ခေါ်တဲ့အချင်းဝက်ဘယ်လောက်ရှိလဲကီလိုမီတာ6388အဲ့ဒါအပြင်ကိုမှကိုကဘာမျက်နှာပြင်နေဘယ်လောက်ထက်မြင့်လဲเนาะအဲ့ဒါကိုထည့်ပြီးတော့သွားရမှာเนาะတောင်ပေါ်လောက်ဘာလောက်ကတော့ဒါမပြောပါလောက်ဘူးရေးမကြည့်ဘူးဥပမာဆို ISS မှာနေတယ်ဆိုလို့ရှိရင်နောက်ထပ်ကီလိုမီတာ400ပေါင်းအောင်မယ်အခုနပြောတဲ့6388ကိုနော်လာအတွက်ဆိုလို့ရှိရင်တော့ဗာလဲနောက်ထပ်ကီလိုမီတာ3,800လောက်ထပ်ပေါအောင်မယ်ခုန6300အပြင်အဲ့ဒါဆိုလို့ရှိရင်အဲ့ဒီအကွာဝေးထွက်အဲ့လိုမျိုးထည့်ပြီးတော့တွက်လိုက်တဲ့အခါမှာ orbital velocity orbital speed ဆိုတာထွက်လာတယ်တစ်စက္ကန့်ကိုဘယ်လောက်ကီလိုမီတာနဲ့ပြေးရနော်ဘေးလိုက်အဲ့လိုပြေးမှဗာလဲဆိုရင်မျက်နှာပြင်ကိုလာပြီးမရိုက်ဖဲနဲ့ဗာလဲဆိုတော့သူစောက်ဝိုင်းလိုပုံစံဖြစ်မယ်ဟုတ်ပြီနော်ဒါအလွယ်ပြောတာပေါ့ဒါပေမဲ့လက်တွေ့မှာကျွန်တော်ပြောပြီးဟဲ့လား orbit လို့ခေါ်တဲ့ဒီပတ်လန်းနေတာစောက်ဝိုင်းစစ်မဟုတ်ဘူးနည်းနည်းလေးပြဲနေတယ် ellipse လို့ခေါ်တယ်နော်အဲ့တော့ဒီဟာ formula အသေးစိတ်မဟုတ်ဘူးဒါအကြမ်းမြင့် formula ဒါပေမဲ့ဘယ်လောက် NO ပိုကောင်းလဲဒါက Newton ကထွက်ခဲ့တဲ့ Newton ကစဉ်းစားခဲ့တဲ့ gravitational law အခြေခံပြီးတော့လုပ်ထားတဲ့ formula ဒီကိန်းဂဏန်းတွေအကုန်မှန်တယ်အခုအချိန်ထိ ISS တွေကဘာနာမှာပတ်နေတဲ့ဂျိုတွေအကုန်လုံးကလည်းဒီ formula အတိုင်းတွက်ပြီးတော့မှကဘာမြေမျက်နှာပြင်ကိုမကျအောင်ဘေးတိုက် speed တစ်ခုရအောင်သွားတယ်အဲ့ဒါဆိုရင်ကျွန်တော်ဘ ഹു တုဒအနေနဲ့ပြောမယ်ဆိုဂျိုဒုတွေပါတယ်ဟလာဟိုအပေါ်ကိုလွှတ်တယ်နော်အပေါ်ကိုလွှတ်တယ်ဆိုလို့ရှိရင်အရှိန်ပြင်းပြင်းနဲ့လွှတ်ပြီးတော့ဟိုအပေါ်ကိုရောက်သွားတယ်ကျွန်တော်တို့ကထင်တာဘယ်လိုထင်ကြလဲဆိုလို့ရှိရင်ကဘာဆွဲအားကိုလွတ်အောင်ယုံလိုက်တာဟိုအပေါ်ရောက်သွားလို့ရှိရင်တော့ကဘာဆွဲအားလွတ်သွားပြီအဲ့တော့ကဘာဆွဲအားကိုလွတ်ဖို့အတွက်ဟာလာ energy တွေစွတ်သုံးတယ်စီတိုင်ကြီးတွေအများကြီးသုံးပြီးတော့လွတ်သွားတယ်လို့ထင်တာဒါပေမဲ့ကျွန်တော်ခုနရှင်းပြထားတယ်ကဘာဆွဲလွတ်သွားတယ်ဆိုတဲ့နေရာမရှိဘူးနေဦးတော့ကဘာဆွဲတယ်တခြားခြေတွေကိုလည်းကဘာဆွဲတယ်ပျော့တာပဲပြင်းတာပဲရှိတယ်ကဘာဆွဲအားဒီဘယ်တော့မှမလွတ်ဘူးအဲ့ဒါဆိုအဲ့ဒီဒုံးပြန်တွေအပေါ်ဒိုးနဲ့မီးဖို့ကိုထပ်ပြီးတော့အပေါ်တက်နေတယ်ဆိုတာဒီတေးတေးချာချာကြည့်လို့ရှိရင်အစပိုင်းမှာတက်သွားတာမှန်တယ်။နောက်နေရာတစ်ခုရောက်လာတဲ့ခါမှာသူတို့စပြီးတော့ကွေးလာတယ်နော်။ကွေးလာပြီးတော့ဒီလိုမျိုးဆဆဖြစ်လာတယ်ပြီးတော့မှနောက်ဆုံးတော့အင်ဂျင်ကစီတိုင်ကြီးတွေပါဖြုတ်ချလိုက်တယ်အင်ဂျင်တွေဖြုတ်ချလိုက်တယ်။ဘာလုပ်နေတာလဲဆိုရင်အမြင့်တစ်ခုကိုရအောင်သွားနေတယ်။အဲ့ဒီအမြင့်မှာရှိရမယ့် orbital velocity ကိုရအောင်သွားနေ။နော်အဲ့ဒီ orbital velocity ကိုလည်းရောက်တယ်အဲ့ဒီအမြင့်ကိုလည်းရောက်တယ်။အဲ့ဒီအမြင့်ကဘာလို့ရအောင်သွားရတာလဲကျွန်တော်ခုနပြောသလိုအောက်မှာဆို air resistance ရှိတယ်ဥပမာလေမြန်ဆိုရင်ကျွန်တော်ခုနပြောလုံးလို့မရအောင်เนาะလေမြန်လေချင်း engine စပိတ်လိုက်တယ်ဆိုရင် air resistance နဲ့အောက်ကိုတဖြည်းဖြည်းဆင်းလာမှာ
ပိုးပင်လင်းပြောရင်တော့ဘယ်လီရင်မှလည်းတစ်စက္ကန့်ကိုအခုနပြောတဲ့9.8 ကီလိုမီတာနဲ့မသွားပါဘူးဒါပေမဲ့သွားခဲ့သည့်တိုင်အောင်เนาะအဲ့တော့ air resistant နဲ့တဖြည်းဖြည်းနဲ့ဘာဖြစ်လို့ဆိုအောက်ကိုစိုက်လာမယ်ဘာဖြစ်လို့ဆိုအလျင်နဲလာတဲ့အတွက်ကြောင့်အဲ့ဒါကြောင့်ဘလို့ပါဆိုအမြင့်တစ်ခုတော့ရောက်ရမယ်เนาะအမြင့်ဆိုတာကျွန်တော်ခုနပြော Kármán line ကိုကျော်ရမယ်အဲ့လောက်ကျော်ပြီးတော့မှအဲ့ဒီကိုလိုချင်တဲ့အမြင့်မှာရှိရမယ် orbital velocity ကျွန်တော်ခုနပြောတဲ့ formula နဲ့တွက်ထားတဲ့ဟာအဲ့ဒီ orbital velocity ရောက်အောင်လို့ဘာဖြစ်လို့ဆိုအဲ့ဒီဒုံးကြီးတွေအကုန်လုံးမှာရှိတဲ့လောင်စာတွေကသုံးနေတယ်နော်ကဘာဆွဲငင်အားကနေလွတ်သွားအောင်သွားနေတာမဟုတ်ဘူးဘယ်တော့မှမလွတ်ဘူးဘလို့သွားနေတာလဲဆိုရင်လေမရှိတဲ့နေရာကိုရောက်အောင်သွားနေတယ်အဲ့လေမရှိတဲ့နေရာအမြင့်တစ်ခုမှာရှိထိုက်တဲ့ orbital velocity ကိုရောက်အောင်သွားနေရောက်ပြီဆိုလို့ရှိရင်တော့ဘာလို့ဆိုအဲ့မှာမြဲသွားပြီဆိုတော့ကျွန်တော်ကဘာကိုတပတ်ပတ်တော့မယ်အဲ့ဒီလိုပုံစံနဲ့သွားတာဖြစ်တယ်အဲ့ဒီ formula အတိုင်းပဲဒါကဘာမှမဟုတ်ဘူးဘာလို့ဆို Newton ရဲ့နိယာမသည်စัจ java လာတစ်ခုလုံးအတွက်မှန်တယ်ဆိုတော့ကျွန်တော်တို့ဂျိုရှစ်လုံးနေကိုလှည့်ပတ်နေတာလေအဲ့ဒါနဲ့ကြည့်ပြီးတော့ပဲကျွန်တော်တို့ဆုံးဖြတ်လို့ရတယ်ပြောချင်တာဘာလဲဆိုတော့ကျွန်တော်တို့ဟလာ Mercury Venus ဟလာ Mars ကျွန်တော်တို့ကဘာပါဝင် Jupiter Saturn တို့အကုန်လုံးဒီနေကိုလှည့်ပတ်နေတယ်လှည့်ပတ်နေတဲ့ချိန်မှာတို့ရဲ့ဟိုလာဟိုဘယ်လိုခေါ်လဲ orbit ထဲမှာတို့နေတယ်နေဘက်ကိုပြုတ်ကျမသွားဘူးဘာဖြစ်လို့လဲဆိုတော့တို့ဒီလေအဲ့ဒီ speed တစ်ခုနဲ့ဘေးတိုက်ရွေ့နေတဲ့အတွက်ကြောင့်အဲ့ဒီဘေးတိုက်ရွေ့နေတဲ့ speed တီလေဘာဖြစ်လဲဆိုတော့ခုန formula အတိုင်းပဲကွက်တီပဲတခုပဲရှိတယ်ပေါ့အဲ့တော့ခုန formula မှာ G ဆိုတဲ့ဟာကတော့ဟုတ်တယ် universal constant M ဆိုတာအခုနတော့ကျွန်တော်ကကဘာ၄ချိန်ထည့်ထားတယ်ဒီခေါက်ကျနေရဲ့၄ချိန်ပြောင်းပြီးတော့ထည့်ထားလို့ရှင်ခုနတိုင်းကွက်တီထွက်လာတဲ့ speed တွေကနေမမဟုတ်ဘူးတခြားကျယ်စနစ်တွေမှာရှိတဲ့ဟာတွေအကုန်လုံးလည်းအဲ့တိုင်းပဲတွက်လို့ရတယ်အဲ့လိုမျိုးနီးနေပဲကျွန်တော်တို့ကလာတခြား galaxy တွေဘာတွေမှာရှိတဲ့အခါအတွင်းက black hole ရဲ့အလေးချိန် mass ကဘယ်လောက်ရှိမလဲဆိုတာတွေကိုဒါတွက်လို့ရတယ်ဒါပြောင်းပြန်ပြီးတွက်တာပြောင်းပြန်တွက်ဆိုတော့တို့ရဲ့ speed ကိုကြည့်တို့ရဲ့အကွာဝေးကိုကြည့်ပြီးတော့ခက်လေကောင်မှာရှိတဲ့အရာရဲ့ mass ကဘယ်လောက်ရှိမလဲเนาะအဲ့တော့အထူးသဖြင့်ဗျာဟိုတော့ကျွန်တော်တို့ Milky Way galaxy မှာလည်းခက်လေကောင်တက်မှာ black hole ရှိတယ်เนาะအဲ့လိုပဲဘေးနားမှာရှိတဲ့ galaxy တိုင်းရဲ့ခက်လေကောင်တက်မှာ black hole ရှိတယ်အဲ့ black hole ကဘယ်လောက်ထိတောင်မှ mass များလဲဘယ်လောက်တောင်သိပ်ပြီးသလဲဆိုတာလေအဲ့လိုပဲဘေးနားအရာဝတ္ထုတွေရဲ့အကွာဝေးနဲ့ပတ်နေတဲ့ speed ကိုကြည့်ပြီးတော့အဲ့လိုမျိုးတွက်လို့ရတယ်ဟုတ်ပြီနော်အခုလောက်ဆိုလို့ရှိရင်တော့လာဟာဘာဖြစ်လို့ကဘာကိုကြမလားလဲဆိုတာလည်းသိပြီကဘာကြီးကလည်းဘာဖြစ်လို့နေထဲဝင်မသွားရလဲဆိုတာလည်းသိပြီဟုတ်ပြီနော်အလားတူပဲအဲ့ဒီ astronauts တွေဘာတွေဟာလည်းအဲ့တော့စက္ကန့်မလက်ပြုတ်ကျနေတယ်ဒါပေမဲ့ပြုတ်ကျမိပဲဘေးလိုက်ရွေးတဲ့အရွေးကများနေတဲ့အတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့ပြုတ်ကျနေတာကိုမသိဖ ೇನೆ အမြဲတမ်း free fall ဖြစ်နေတယ်နော်အဲ့ဒါကြောင့်မလို့တို့ရဲ့အကောင်ကဒါ floating ဖြစ်နေတယ်ဆိုတာလည်းကျသဘောပေါက်ပြီနော်အဲ့ဒီ floating ကိုပဲကျွန်တော် experience အနေနဲ့ဘယ်လိုပြောလိုက်လဲဆိုတော့ sky diving နဲ့ပြောလိုက်တယ်နောက်ပြီးတော့ဒီမှာ 0G flight ဆိုတဲ့ဥစ္စာဒါနော်ဟိုစိတ်ဝင်စားလို့ရှိရင်တော့ book လို့တော့ရတယ်နော်ပတ်စံတော့တော်တော်ကုန်ဟုတ်ပြီအဲ့ဒီ Newton ကတဲ့အဲ့ဒီခေတ်မှာအဲ့တော့ကျွန်တော်ဘာလေးထပ်ပြီးပြောချင်လဲဆိုတော့အဲ့ဒီ Newton ရဲ့ discovery ကဘာဖြစ်သွားလဲဆိုရင်အဲ့ဒီခေတ်မှာတဲ့နော်အဲ့တော့ sublunar နဲ့ supralunar လို့ခေါ်တဲ့ physics သိပ္ပံနဲ့ပဲနှစ်ခုသူကပေါင်းစည်းပေးလိုက်နိုင်ခဲ့တယ်အဲ့တော့ဘာတွေပြောနေတာလဲတိတ်သဘောမပေါက်ဘူးကျွန်တော်ရှင်းပြမယ်နော်အဲ့တော့အဲ့ဒီ Newton တွေဘာတွေမပေါ်ခင်ရဆိုလို့ရှိရင်နော်အဲ့ဒီခေတ်မှာဆိုလို့ရှိရင် Aristotle တို့ဘာလို့တွေးခေါ်ပညာရှင်တွေရဲ့ဟလာဟိုနီလန်းတွေဘာတွေမှာသူတို့ဖော်ပြထားတာဘယ်လိုရှိလဲဆိုရင်တဲ့နော်ဒီစัจ java လာယူကြီးစိုးနေတဲ့နော်ဟိုနိယာမ law တွေကနှစ်မျိုးရှိတယ်တဲ့နော်အဲ့ဒါဘာလဲဆိုတော့ sublunar နဲ့ supralunar တဲ့အဲ့တော့ sublunar ဆိုတာဘာလဲဆိုတော့လရဲ့အောက်အဲ့လိုမျိုးပြောချင်တာ supralunar ဆိုတာလရဲ့အပေါ်ဘယ်လိုလဲဆိုတော့အဲ့ခေတ်ကအယူဆကဟိုကဘာကိုလည်းဒါဖန်ဆီးထားတယ်ပေါ့ဗျာဟိုခလေကောင်တက်မှာရှိတယ်နော်နေတွေကျယ်တွေနက်ခတ်တာရတွေအကုန်လုံးကဘာကိုလှည့်ပြီးတော့ပတ်နေရတာလာပါအပါဝင်အဲ့မှာကဘာကိုလွှမ်းမိုးနေတဲ့သိပ္ပံနိယာမနဲ့စัจ java လာတဲ့ကိုလွှမ်းမိုးနေတဲ့သိပ္ပံနိယာမမတူအဲ့ခေတ်ကအဲ့လိုမျိုးအတွေးခေါ်ရှိတယ်နော်ဒါဆိုတော့ဒါစပြီးဖန်ဆင်းကြတဲ့နှစ်မျိုးမတူအောင်ဖန်ဆင်းထားတာအဲ့ဒါကြောင့်မလို့ဒါဟဲ့လားဟိုကဘာပေါ်မှာဆိုပစည်းတွေကပြင်ကြီးပေါ်ပြုတ်ကြတယ်ဟိုစัจ java လာထဲမှာပစည်းတွေကတစ်ခုပေါ်တစ်ခုပြုတ်မကြတာဒီအခုနာပြောသလိုပဲလောနှစ်ခုမတူဘူးနိယာမနှစ်ခုမတူဘူးကဘာနှစ်ခုကိုမတူကဘာလို့တော့ပြောလို့မရဘူးလို့ပြောလောကနှစ်ခုမတူဘူးအဲ့လိုမျိုးတွေအဲ့ခေတ်ကတွေးကြတယ်နော်ဘယ်သူမှဟို question မထုတ်ဘူးပေါ့ဒါပေမဲ့ Newton ရဲ့ဒီနိယာမတွေအကုန်ထွက်လာတဲ့ခါမှာအားလုံးတူပဲနော်အားလုံးတူပဲတကယ်တော့အခုနာပြောသလိုပဲလျှို့ဝှက်ချက်ကလေးတစ်ခုသိဖို့ပဲလိုတယ်နော်အဲ့တော့ပြောချင်တာဗာလဲဆိုတော့ဥမာအဲ့ဒီလကသာဘေးလိုက်မရွေပဲရက်နေကဘာပေါ်တန်းကနေပြုတ်ကြမှာ RSS ကလည်းဘေးလိုက်မရွေပဲနဲ့တန်းနေကဘာပေါ်တက်ပြုတ်ကြအလားတူပဲကျွန်တော်တို့ကဘာမှာဥမာလေရင်တစ်စင်းကအရန်ကောင်းလို့ 7.8 km/s သွားနိုင်တယ်နောက် air resistance မရှိဘူးအရှိန်မလျော့ဘူးဆိုရင်
နော်အမှန်တော့ air resistance တော့မရှိစရာအကြောင်းမရှိဘူးမရောက်ဆိုရင်သူတည်လဲကဘာကိုတစ်ပတ်ပြီးတစ်ပတ်ခုနလိုပဲပတ်မယ်စီတစ်စက်မှသုံးစရာမလိုဘဲနဲ့ဖြစ်နေမယ်နော် constant free fall လို့ခေါ်တဲ့အစဉ်အမြဲပြုတ်ကျနေခြင်းနော်ပြုတ်ကျတယ်ဆိုပြီးမျက်နှာပြင်ကိုမရောက်ဘဲနဲ့ဒီလိုတစ်ပတ်ပြီးဖြစ်နေခြင်းဖြစ်မှာပဲနော်ဘာဖြစ်လို့ဆိုတော့ခုနပြောအဲ့တော့ချက်ကလေးမတွေ့သေးလို့အဲ့တော့ Newton ကဒီလိုတော့ချက်ကိုတွေးလိုက်တဲ့ခါမှာအဲ့ဒီနိယာမနှစ်ခုရဲ့ချက်ချင်းပေါင်းဆက်သွားတယ်နော်နိယာမလို့တော့ပြောလို့မရပါဘူးဒါအဲ့ခေတ်ကဒါတွေးခေါ်ပညာရှင်တွေဒီတိုင်းပဲဟိုစမ်းသပ်ချက်တွေမှာပါပဲနဲ့တွေးတော်မှုပေါ့နော်သိတယ်မလားအော်ဒါလူလောကဟိုကတော့စัจ java လားလောကလူလောကနတ်လောကစသဖြင့်ပေါ့တကယ်တော့မဟုတ်ဘူးဆိုပြီးတော့ Newton ဒီလိုဆွဲပြီးပေါင်းသွားတယ်နော်အဲ့ထပ်ပို့ပြီးနားလည်အောင်ပြောရမယ်ဆိုရင်ဥပမာ Newton နဲ့တော့မဆိုင်ဘူးပေါ့မှာအတန်နော်ဟိုကျွန်တော်တို့သိတယ်ဒီဘက်မှာခေါင်းလောင်းတီးရင်ကျွန်တော်ကြားရတယ်ဟုတ်တယ်နော်ဒီကဘာပေါ်မှာစัจ java လာမှာတွားပြီးတော့ခေါင်းလောင်းတီးရင်မကြားဒါပေမဲ့အဲ့လိုဖြစ်နေတာဒီဘာဖြစ်လဲနိယာမှာနှစ်ခုကွာနေလို့လားလောကနှစ်ခုကွာနေလို့လားအဲ့လိုမဟုတ်ဘူးဘာကြောင့်လဲတော့ချက်ကလေးတစ်ခုပဲဘာလဲအတန်ဆိုတာဒီတုံခါမှုကြောင့်ဖြစ်တယ်အဲ့တုံခါမှုကိုဂျားထဲမှာတည်သွားပေးမယ်ဂျားကန်နေเนาะအဲ့တော့ဟိုဟာဂျားကန်နေဆိုတာရေလေဖြစ်ရေဖြစ်တစ်ခုခုလိုတယ်အဲ့ဒါကြောင့်ဒါအဲ့ဒါလိုဖြစ်နေတာဆိုတော့တော့ချက်ကလေးပဲလို့တာအဲ့တော့ချက်ကလေးတိသွားရင်ဘာဖြစ်လဲဥပမာအာကာသယာဉ်ထဲမှာလေတွေရှိနေတယ်ဆိုရင်တယောက်ခေါင်းလုံးတီနောက်တယောက်ကကြားရမှာပဲအလားတူပဲကျွန်တော်ဒီကဘာမြေပေါ်မှာလဲအဲ့ဒါခေါင်းလောင်းတစ်ခုကို vacuum လို့ခေါ်တဲ့လေတွေကုန်စုပ်ထားတဲ့ထဲမှာသွားထည့်ပြီးတီးလို့ရှိရင်မကြဘူးပဲเนาะအဲ့တော့လောကနှစ်ခုကကွာနေတာမဟုတ်ဘူးတော့ချက်ကလေးတစ်ခုပဲဆိုတာသိသွားတယ်အဲ့ဒါသိတဲ့အချိန်မှာကျွန်တော်ဘာဆက်ပြီးတော့ပြောချင်လဲဆိုလို့ရှိရင်တဲ့เนาะဒီအပိုင်းမှာတော့မဟုတ်ဘူးကျွန်တော်အခြေခံလေးစပြီးတော့ပြောချင်တာအဲ့တော့အခုထိ Newton ရှာထားတဲ့နော်တွေးရှိချက်တွေဘာတွေဘာခေါ်လဲဆိုလို့ရှိရင်ကျွန်တော်က Newtonian physics လို့လည်းခေါ်တယ် classical physics လို့လည်းခေါ်တယ်နော်အဲ့တော့ဟိုအရွေ့တဲ့ဆိုင်နဲ့အထဲရွေ့တာရှိတယ်၊ကိုယ်ပတ်ပြီးရွေ့တာရှိတယ်ဆိုတော့စက်ပစည်းတွေဟလာဟို energy တွေ power တွေလျှက်စစ်တွေဒီဥစ္စာတွေကဒါ Newtonian physics ကိုအကုန်ခြေခံပြီးလှုပ်ထားတာနော်အဲ့တော့အရန်ကိုလည်းစမ်းကြည့်တယ်ဟလာအရန်ကိုလည်းဟိုဟာကျေပြောတယ်ပေါ့ဒါပေမဲ့တဲ့ဒါအကုန်မဲလားဆိုပြီးတော့ပြောစရာရှိတယ်အဲ့တော့ Newton မတိုင်ခင်ကဟာလာ sub lunar နဲ့ supra lunar ဆိုပြီးတော့နေရာမှာနှစ်ခုကွဲနေတယ်လို့ပဲဒီဘက်မှာလေ Newtonian classical physics အပြင်ဘာတွေထပ်ရှိသေးလဲအဲ့တော့ဘာတွေထပ်ရှိသေးလဲဆိုရင်တဲ့ကျွန်တော်ကဘာဘယ်လိုပြောချင်လဲဆိုတော့ Newtonian physics တည်တဲ့နော်အရန်ကောင်းတယ်အရန်ကျေပြောတယ်အရန်လဲဟိုအထင်ကြီးစရာဖြစ်တယ်ဒါပေမဲ့အမြဲတမ်းမှန်ဘူးတဲ့နော် Newtonian physics နဲ့ရှင်းလို့မရတာတွေရှိအဲ့တော့ Newtonian physics တည်တဲ့ဘယ်အချိန်မှာပဲမှန်လဲဆိုအချိန်နှစ်ခုမှာပဲမှန်တယ်နော်အဲ့တော့ပထမအခြေအနေကဘာလဲဆိုရင်အေးဝတ္ထုတွေကရွေ့နေတဲ့ဝတ္ထုတွေဒီအလင်းရဲ့အလျင်ထက်တိတာကိုနှေးနေတဲ့အချိန်မှာပဲမှန်နေတဲ့နော်အလင်းရဲ့အလျင်နဲ့တော်တော်လေးနီးဆက်နီးလာပြီနီးဆက်ဆိုတာနော်ဟိုဥပမာ 1% of speed of light လာအလင်းရဲ့အလျင်ထက် 1% တရားပုံတစ်ပုံလောက်ရောက်လာပြီဆိုဒါတအားမြန်နေပြီနော်အဲ့လောက်အချိန်မှာဆိုရင် Newtonian physics ကစပြီးတော့လွဲတာဒီတိတာလာပြီနော်ဘယ်လိုတွေလွဲလဲဆိုရင်ねအဲ့လိုမျိုးအဲ့လောက်ထိမြန်သွားနေတဲ့ဟာမှာအချိန်ရတူသွားတယ်နော်အဲ့ဒါဒီကိစ္စတွေကို Newton သွားပြောလို့မရဘူး Newton သွားပြောရင် Newton လည်းသိလိုက်မှာမဟုတ်ဒါသူ့ခေတ်ကဒီဟာတွေဘာမှမရှာဖွေတွေ့ရှိခဲ့သေးဘူးဒါပေမဲ့ဒါတွေကဘာလဲဆိုရင်20ရာစုမှာ Einstein ကရှာဖွေတွေ့ရှိထားတာဘာလဲဆိုတော့ relativity ပဲနော်အဲ့တော့ဝတ္ထုတစ်ခုကသွားတာအရန်ကိုမြန်လာတယ်ဥပမာ speed of light က90ရာခိုင်နှုန်းလောက်ရောက်လာပြီ80ရာခိုင်နှုန်း99ရာခိုင်နှုန်းစသဖြင့်ရောက်လာပြီဆိုအဲ့ဒီဝတ္ထုကအိုမင်းရရော်ခြင်းပေါ့သူ့ရဲ့အတွက်အချိန်ကတိတတာကိုနှေးသွားတယ်အဲ့လိုတိတတာနှေးသွားတာကိုဘာခေါ်လဲဆိုရင်ဒါ special theory of relativity လို့ခေါ်တဲ့ Einstein ကရှာဖွေတွေ့ရှိခဲ့တာဒါတွေမကသေးဘူးတဲ့နော် gravity အရန်ပြင်းနေတာမှရှိလို့ရှိရင်တဲ့နော်အဲ့တော့အချိန်ကလည်းနှေးသွားတယ်တဲ့အဲ့ဒါကြောင့် interstellar ရုပ်ရှင်မှာဆိုလို့ရှိရင်ဟလာဘလက်ဟိုးနားမှာခတ်ပတ်ပြီးတော့ဖြတ်သွားလိုက်တဲ့အတွက်ကြောင့်မလို့ဟလာဘယ်နှစ်နှစ်ကျသွားတယ်ဘယ်နှစ်နှစ်ကြာသွားတယ်ဘယ်နှစ်နှစ်ကြာသွားတယ်သူလည်းပြန်လာအောင်သူ့သမီးကအဖွားကြီးဖြစ်နေနော် interstellar ရုပ်ရှင်ကြည့်ဘူးလေဆိုလို့ရှိရင်အဲ့တော့ gravity အရင်များရင်အချိန်ကနှေးသွားတယ်ဒါကကြတော့ general theory of relativity နော်အဲ့တော့ Einstein ကရှာဖွေတွေ့ရှိခဲ့တယ်အဲ့တော့အဲ့ဒါတွေအကုန်လုံးပေါင်းလိုက်ရင်ဘာလဲဆိုတော့ relativity အပိုင်းအဲ့တော့ကျွန်တော်ခုနပြောတဲ့ classical physics ရှိမယ်ဒါပေမဲ့ speed အရန်မြန်လာတဲ့ခါမှာ classical physics ဒီမှန်ဟုတ်အဲ့မှာ relativity ကိုကူရတယ်เนาะအဲ့ဒါက Newton တွေးထားတာမဟုတ်ဘူးဒါ20ရာစုမှာ Einstein တွေးထားတာအမှနောက်တစ်ခုပြောချင်တာဗာလဲဆိုလူတွေကပြောတာ Einstein ကဘာတွေရှာဖွေတွေးရှိခဲ့လဲ general and special theory of relativity လူတွေကဘယ်လိုတွေးကြလဲဆိုလို့ရှိရင် general နဲ့ special ကတော့အစိမ့်မြင့်မှာပဲလို့ထင်တာပေါ့မဟုတ်ဘူးเนาะ Einstein က special theory of relativity ကိုအရင်ရှာဖွေတွေးရှိခဲ့တာအဲ့ဒီနောက်မှာအဲ့ထပ်ပို့ပြီးတော့မြင့်တယ်အဲ့ထပ်ပို့ပြီးနားလေရခတ်တဲ့ general theory of relativity လာတာအလွယ်ပြောမယ်ဆိုလို့ရှိရင်အရာဝတ္ထုတစ်ခုဟာအလင်းရဲ့အလျင်နဲ့အရန်ကတ်လာတဲ့အခါမှာသူ့အတွက်
အချိန်ဟာနှေးသွားတယ်အလင်းအလင်းနဲ့ထပ်တူသွားလိုက်တဲ့အခါမှာသူ့မှာအချိန်မရက်သွားတယ်ဒါဟာ special theory of relativity နော် general theory of relativity ကတော့ဘာလဲဆိုတော့ gravity အရင်ပြင်းတဲ့နာမှာနေလို့ရှိရင်သူ့အတွက်အချိန်ကနှေးသွားတယ်သူ့ကြီးပဲပြောမယ်ဆိုနောက်ထပ်ဗီဒီယိုအများကြီးထပ်ပြီးလုပ်ပြီးပြောလို့ရတယ်အဲ့တော့ဒီမှာလည်းဒါရက်မယ်ဒါ relativity နဲ့ပတ်သက်လို့နောက် Newtonian physics ကလည်းဘယ်အချိန်မှမမှန်ဘူးလဲဆိုရင်တဲ့တော့ကျွန်တော်တို့ဒီဝတ္ထုတွေအတွက်ကမှန်တယ်နော်အဲ့ဒီဝတ္ထုတွေကိုကျွန်တော်ခြုံလိုက်မယ်ဆိုတာသေးတဲ့အရာတွေပေါ့နော်ဟိုမှာ10မီတာရှိမယ်နော်3နှစ်သားကလေးတစ်ယောက်ကရက်ကဒါ10မီတာပေါ့နော်အဲ့ဒီ10မီတာကို1000ပုံလိုက်1မီလီမီတာရှိမယ်နော်ဟို1မီလီမီတာဆိုတာဟိုစကွဲသားရဲ့အထူလောက်ပေါ့နော်အဲ့ဒါကို10 to the power -3 မီတာလို့ခေါ်တယ်နောက်ထပ်1000ပုံထပ်ပုံလိုက်1 micrometer ဖြစ်သွားမယ်เนาะအဲ့ဒါခန္ဓာကိုယ်မှာရှိတဲ့သွေး cells လေးတွေဘာတွေရဲ့ size 1 micrometer အဲ့ဒါ10 to the power -6 လို့ခေါ်တယ်เนาะ10 to the power -6 meter လို့ခေါ်တယ်အဲ့ဒါနောက်ထပ်1000ပုံထပ်ပုံလိုက်လို့ရှိရင်10 to the power -9 meter ရောက်သွားပြီเนาะအဲ့ဒါကို nanometer လို့ခေါ်တယ်အဲ့ဒါပါဆို atoms molecules လေးတွေအရွယ်ရောက်သွားပြီအဲ့ထပ်ပြီးသေးလိုက်အဲ့ဒီအဲ့ထပ်ပြီးသေးသွားတဲ့နေရာမှာကဘာတစ်ခုထပ်ဖြစ်သွားတယ်เนาะကျွန်တော်အဲ့လိုပြောချင်တယ်ကဘာမဟုတ်လေလောကတစ်ခုထပ်ဖြစ်သွားတယ်နော်အဲ့ဒီလောကဒါ quantum လောကဖြစ်သွားပြီအဲ့ဒီ quantum လောကမှာ Newton ကခုနပြောတဲ့ classical physics တွေတော့သုံးလို့မရတော့ကျွန်တော်တို့သိထားတဲ့အရာဝတ္ထုတွေရတယ်ကျွန်တော်တို့သိထားသလိုမဟုတ်တော့နော် quantum ကလည်းအင်မတန်ကိုစမ်းကြယ်တယ်ဥပမာအနေနဲ့ပြောရမယ်ဆိုရင်ပစီးတစ်ခုအမှုန်တစ်ခုဟာတစ်ချိန်တည်းမှာပဲနေရာအများကြီးမှာရှိနေနိုင်တယ်သူ့ကိုသွားပြီးမကြည့်မချင်ဒါ quantum ရဲ့သဘောတရားတစ်ခုအလားတူပဲပစီးတစ်ခုရဲ့တည်နေရဒါမှမဟုတ်အဲ့ပစီးတစ်ခုရဲ့ရွေ့ရှားမှုကိုတပြိုင်နက်မှာနှစ်ခုစလုံးမသိနိုင် Heisenberg uncertainty principle လို့ခေါ်တယ်နော်ဒါ quantum မှာအများကြီးစမ်းကြယ်တာတွေရှိတယ်ဒါပေမဲ့ကျွန်တော်ပြောချင်တဲ့လိုရင်းကတော့ဘာဆိုခုနပြောတဲ့ Newtonian physics တွေတခုမှသုံးလို့မရတော့ဘူးနောက်ကျွန်တော်အရာဝတ္ထုတွေကိုကျွန်တော်တို့သိထားတဲ့အတိုင်းလဲတခုမှမဟုတ်တော့ဘူးနော်အဲ့ဒီလောကတစ်ခုထပ်ရှိသေးတယ်အဲ့ဒါကိုဘာဆို quantum mechanics လို့ခေါ်တယ်အဲ့တော့ပြောချင်တာပါလဲဆိုရင် Newton နဲ့ classical physics မှာလဲသူသုံးမရတဲ့နေရာသူစပြီးတော့မှန်တဲ့နေရာနှစ်ခုရှိတယ်။ဘာလဲဆို relativity အပိုင်းနဲ့ quantum mechanics အပိုင်းနဲ့ဒါတွေအကုန်လုံးဟာလေနော်အဲ့တော့ကျွန်တော်တို့ Newton ခေတ်တုန်းက1600လောက်တုန်းက supralunar နဲ့ sublunar ဆိုပြီး꿰နေတယ်လို့ပဲကမ္ဘာလောကအတွက်နေရာမှာတစ်ခုစัจ java လာအတွက်နေရာမှာတစ်ခုတကယ်တော့လျှို့ဝှက်ချက်ကလေးတစ်ခုမသိသေးလို့သိသွားတဲ့အချိန်မှာပေါင်းသွားတယ်လို့ပဲဒီဘက်မှာလေဒီ classical physics က relativity ရဲ့ quantum mechanics ကဒါတွေအကုန်လုံးဟာလေတစ်ချိန်မှာအကုန်လုံးပေါင်းသွားမယ်လို့ယူဆတယ်နော်အဲ့လိုပေါင်းသွားပြီဆိုလို့ရှိရင်တော့ဒါစัจ java လေးတစ်ခုလုံးနားလည်သွားပြီ theory of everything ဟုတ်ပြီနော်အခုလေတော်တော်လေးတော့ချိတ်ဆက်လို့ရတယ်ဒါပေမဲ့100%မဖြစ်သေးဘူးနော်အဲ့တော့100%မဖြစ်သေးတဲ့အတွက်ကြောင့်မလို့ quantum ကဥစ္စာတွေဒီလေအခုထိဒါရှာဖွေနေတော့တွေးရှိနေတော့အစမ်းကျယ်နေတော့ဒါပေမဲ့တော်တော်လေးတော့သိလာပြီအဲ့ပိုင်းနေလေကျွန်တော်နောက်ပိုင်းကျလို့ရှိရင် episode တွေလုပ်ပြီးတော့ပြောမယ်ဒါပေမဲ့တော်တော်လေးတော့နားလည်ရခက်တယ်ကျွန်တော်လည်းတော်တော်လေးစူးစမ်းပြီးတော့မှဘယ်လိုရှင်းကောင်းမလဲကျွန်တော်ကိုယ်တိုင်လည်းဘယ်လိုနားလည်အောင်လုပ်မလဲဒါမျိုးတွေလှုပ်အောင်ဟုတ်ပြီနော်ဒီဘိုင်းနေလဲနောက်ပိုင်းမှာဆက်သွားဖို့ရှိပါတယ်ဒီနေ့ပြောချင်တာတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ် The Nerdy Space ကပါ